ไอ้ตรงนั้นเอาชิมาบ่เนาะไอ้คิดกะเต็มมาสุดาญาเลยไปเปียวมาบ่เนาะโหยเวรีสายงาง่าได้ไตจีพ่นไล่เด้พี่รอโนโฮเทลเอาแทกะอูทาวอยู่จีเนี่ยสายงาโหยโหยเยสายเลยเออลงงานไอ้ห่าอ้อมเมมุยาเด้ดาใบแม้มุยเจ้สงชมมาอะสุกูรู้แมเนจเมนต์ยังไงเด้บ่เนาะกูเจ๋งดิยาซวยทาเด้แมเนเจอร์เลยชื่อบ่เลยเล็งวายเด้บ่กูอยู่ก่อมามากลางเมนต์กูอยากอยู่จีรู้บ่เนาะด้วยทาหลูเล็งวายดูเลยชื่อไอ้เฉยอ่ะกูอยากจะไปไหน
ไอ้มาเตยมามณีเกยอ่ะวุยจีซงชงน่ะแหละป่าดุโลอเมยยงจีมูเมียรอดาแหละป่าดิแล้วกูยบวมมานะบวมตะสิจูเวอเปยซงชงเนี่ยไอ้เฉยอ่ะป่ะเนาะอ่ะกูยไอ้2004นี่ซาบิโอกูยบวมตะสิจูเปียงเลยอ่ะยินน้องก็บ่ปูไม่เป็นแม้หนีเกยอ่ะบวมป่ะเนาะไอ้ตะสิจูมาแล้วกูยตลอดเลยสิทธิ์จั่นยาเย็นยาเกยอ่ะดีโลงานมาสู่ป่ะเนาะดีโลงานมาสู่กูไม่จ้วงจินเบ้เนี่ยมันโหรู้สิกว่ายาวนี่น่ะมาดิกูจ้วงจินอเส้นเปียเลยดิ
ီးပွားရေးကတော့ခဏလေးဘိုးကြီးမားတို့ပြောမေးတယ်လို့မျိုးပေါ့နော်အရင်တော့ကတော့ဘိုးကြီးဘာမှမကြွန့်ကျင်မနာလေတဲ့စီးပွားရေးကိုခြေလှမ်းအရန်ကျန်းကျဲခဲ့တဲ့အတွက်ပေါ့နော်ကျဲခဲ့တဲ့အတွက်ဘိုးကြီးဆုံးရှုံးမှုတွေအများကြီးဖြစ်ခဲ့ရတယ်အဲ့စီးပွားရေးကနေပြီးတော့ပညာရေးလေးရတယ်နောင်နာရေးလေးရတယ်လူတွေရဲ့ဘဝသင်ခန်းစာတွေပေါ့လူတွေရဲ့ဆက်ဆံရေးတွေအတွေ့အကြုံတွေအကုန်လုံးရခဲ့တဲ့အတွက်နောက်တစ်ခုစီးပွားရေးလုပ်မယ်ဆိုရင်တော့ဘုရားတေချာပိုင်နိုင်နဲ့ဘုရားကျွမ်းကျင်တဲ့စီးပွားရေးကိုတစ်ကနေရစမယ်ပေါ့နော်ခြေလှမ်းအရင်ကြီးမကျေတော့ဘူးလို့ဆုံးဖြတ်ထားတယ်အဲ့တော့ဟိုဘုရားခုစီးပွားရေးလုပ်မယ်ဆိုရင်လည်းမြန်မြန်ဆက်ဆံရေးတော့မလုပ်တော့ပါဘူးဒါပေမဲ့ရည်ရွယ်ရည်ရွယ်ထားပါတယ်တစ်ခုလုပ်ဖို့အတွက်ပေါ့နော်အဲ့တော့ဒါပေမဲ့ခုလေးလာနေပါတယ်ဟုတ်2014ကဘုရားတို့ဒီသိန်း3000လောက်ရှိမှာပေါ့နော်အဲ့ခစ်ကသိန်း3000ဆိုတာများရဲ့ပဲပြောမှာပေါ့နော်ဘူကြီးဝယ်ရင်းဆိုင်က5ထက်တိုက်ကြီးဖွင့်လိုက်တယ်ပြီးတော့ no hotel အောက်ထက်ကဟိုဒေါင်းရုပ်ကြီးနေတဲ့ဆိုင်အောင်ဘူကြီးဘူကြီးရဲ့ဆိုင်လေအဲလူရဲ့ဆိုင်တစ်ခုအနေနဲ့အောင်မြင်တယ်ဘူကြီးကလေအဲ့ဆိုင်ဖွင့်တော့ပါပေါ့နော်အဲလုပ်ငန်းအရာအောင်မြင်မှုရတယ်ဒါပေမဲ့ငွေအကြီးဆုံးရှုံးတာအဲ့ဆိုဘူကြီးတို့ management အရင်ညံ့နေတဲ့အတွက်ပေါ့နော်အခုချိန်ထိတရားစွဲထားတဲ့ manager ကြီးလည်းရှိပါတယ်လိန်သွားတဲ့သူမန်နေဂျာရေဘိုးကြီးပေါ်မှာမကောင်းမင်းနဲ့ဘိုးကြီးရောယုံကြည်လို့ပေါ့နော်လွှဲထားလို့လိန်သွားရတူလည်းရှိတယ်အဲ့အချိန်ကဘိုးကြီးကတပြိုင်တည်းပါတယ်ဖြစ်နေလဲဆိုတော့အဖေကစေးုံတက်နေရတောက်လျှောက်ဘိုးကြီးကစေးုံဆောင်ရတယ်ဆိုင်ခွင်တယ်အဲ့ဒါတပြိုင်တည်းဖြစ်နေတာပေါ့နော်အဖေကနှစ်နှစ်လုံးလုံးအိမ်မှာတရက်မှမနေခဲ့ရဘူးစေးုံမှာပဲနေခဲ့ရတာဘိုးပေပေကဝီရိုဒီယာမှာဆိုရင်တစ်နှစ်ခွဲလောက်နေခဲ့ရတယ် ICU ထဲမှာပဲနေရတာနော်ရိုးစေးုံခန်းမှာတော့မဟုတ်ဘူး ICU ထဲမှာဆောင်ရတယ်ဆိုတော့တကယ်အဆင်မပြေဘူးစေးုံတက်ဘူးတဲ့သူတိုင်းသိတယ်ပေါ့နော်ဘိုးကြီးမမေကလည်းအဲ့ဒီအချိန်တော့80ကျော်ပြီဆိုတော့သူကလည်းဆောင်လို့မရဘူးကိုကကိုတယောက်ပဲတမိရှိတာဆိုလို့ဘိုးရဲ့မောင်နှမတွေမရှိဘူးလေတယောက်တည်းရှိတာဆိုဘိုးကြီးအဖေရဲ့ကျမကြီးကိုလည်းတစ်ဖက်လောက်ရတယ်စီးပွားရေးကိုလည်းအဲ့လိုလောက်ရတဲ့အချိန်မှာလိင်ဟင်းမှုတွေရှိတယ်ဒါမဲ့ဟိုအပြစ်တော့မပြောတော့ပါဘူးဘသူ့ကိုမှလေကိုကိုညံ့လို့ကိုခံရတယ်လို့တတ်မှတ်ထားပါတယ်ဟုတ်အဲ့ကိစ္စကြီးနဲ့ပတ်သက်ပြီးတော့အလင်ခံအဲ့ဆိုတာတက်ကုန်လေအဲ့လိုတစားပေါ့နော်မန်နေဂျာတယောက်ပြောင်းတယ်အဲ့တယောက်ကအဲ့လိုဖြစ်လို့နောက်တယောက်ပြောင်းနောက်တယောက်ကထပ်ဖြစ်ပြီးတော့နောက်တယောက်ပြောင်းတာကကိုယ့်ရဲ့ဆွေမျိုးနီးစပ်ကိုဆိုးအဲ့လိုမျိုးပေါ့နော်။အော်ငါ့ရဲ့ဆွေမျိုးနီးစပ်အဲမလုလောက်ပါဘူးလေဆိုပြီးတော့ခန့်အယုံကြည်တာအဲပို့ထက်ဆိုးပေါ့နော်အဲ့လိုမျိုးပေါ့။အဲအကြောင်းဒီခါကြိုင်လူတွေကငွေကြီးနဲ့ပတ်သက်လာရင်အရန်ကိုအဆင်မပြေဘူး။အဆင်မပြေဘူးမဟုတ်ဘူးလို့ပြောမလဲ။ငွေနောက်ကိုလိုက်ကြားကြရပေါ့နော်အဲ့လိုပြောရမှာပေါ့။အဲ့တော့ဒါပေမဲ့ပိုးကြီးအဲ့မှာဖြေးလိုက်လို့ရတာတခုကတော့ကို့အဖေကျမယူတော့ကိုရချီရတေရအကုန်လုံးပြုစုရင်ကားရဲ့အတွက်ကိုကြီးအရန်ကိုချိန်နေပါတယ်အဲ့ဒီချိန်နေရပါကိုကြီးဆိုင်ကိုရောက်သွားတယ်ကိုကြီးစီးုံမှာစောင့်နေညနေလောက်ဆိုရင်ဆိုင်သွားရပေါ့နော်ညနေလောက်ဆိုရင်ဆိုင်သွားရဆိုရင်ချိန်နေခါကြဆိုင်ုံလာတဲ့ customer တွေကကိုကြီးဆိုင်လို့အောင်မသိအဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေကအစာမသိကိုကြီးရှေ့မထွက်ဟိုမထွက်နိုင်ခဲ့ဘူးပေါ့နော်အဲ့ဆိုကို့အဖေရဲ့ဟာ ICU ထဲမှာနေရတယ်ဆိုရင်အပူကနေလားညလားဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့အဲ့လိုမျိုးနှစ်နှစ်လုံးလုံးကိုရရင်ဆိုင်ခဲ့ရတာဆိုတော့အဲစီးပွားရေးရကြတာလေပြီးတော့နောက်တစ်ခုကဘိုးကြီးကဘာပေါ့သွားတာလဲဆိုတော့ဘိုးကြီးတို့ဒီအလုပ်တွေမှာကလေစရံပေးရတဲ့အချိန်နဲ့ဒီပစ္စည်းထုတ်ပေးတဲ့အချိန်က3လနဲ့4လလောက်အနည်းဆုံးกว่าဘိုးကြီးကစီးနေကိုကြီးလိုက်တဲ့အချိန်မှာစရံတွေအကုန်လုံးရတယ်ကြံငွေတွေအကုန်လုံးသူတို့ကလိမ့်တာသိလားအဲ့တော့ဘိုးကြီးကဟဲ့စရံတွေကရလာ ਈ လားငါစတူဒီယိုကရိုက်ရလာ ਈ လားဟောငါအောင်မြင်လာ ਈ လားပေါ့နော်အဲ့တော့ဟောသူတို့တကယ်စူးစမ်းပြီးနေတာပဲဆိုပြီးတော့အရန်ပေါ်လိုက်တာ ਈ ပါတာပေါ့နော်မရတာမဟုတ်ဘူးပေါ့နော်ဥမာထားပါတော့ package တစ်ခုမှာ30လောက်ယူရဲဆိုရင်စင်ရ5000ပေးခဲ့ဟာပို့ရတယ်တနည်းပတ်စံတွေကသူတို့က
ယူသွားတဲ့သဘောမျိုးဖြစ်တာပေါ့နော်အဲ့တော့ဘောက်ချာမှာကြီးလိုက်ရင်ဘွေးဒီမှတ်တမ်းမှာကြီးလိုက်မယ်ဆိုရင်ရိုက်ရက်တွေအပြည့်စည်ရန်တွေအပြည့်အဲ့တော့ဘွေးရအောင်ငါလုပ်ငန်းအောင်မြင်တယ်သူတို့လည်းငါမရှိပြင်မယ်လေငါအပေါ်လုတ်ပေးနေရဲဆိုရဲအရန်ပေါ့သွားတဲ့အတွေ့မျိုးတွေပေါ့အဲ့လိုမျိုးတွေဖြစ်တာပေါ့ဘွေးရဘဝတစ်စစ်ချိုးပဲဘွေးရဘဝတစ်စစ်ချိုးပဲဘွေးအရန်စိတ်တက်လေကြရဲလူလည်းငွေကြီးဆုံးရှုံးတာလည်းပါတယ်လို့အမေရဲ့ယုံကြည်မှုမရတော့တာလည်းပါတယ်အဲ့ဘွေဘဝမှာဒါဘဝတစ်စစ်ချိုးပဲအဖေဆုံးရှုံးနေအဲ့ဒီအချိန်ရပါတော့အဲ့ဘွေအဲ့2014ကနေစပြီးတော့ဘွေရဲ့ဘဝတစ်စစ်ချိုးပြောင်းလဲတာအရင်တော့ကတော့မပူမပင်ပဲနေခဲ့ရတဲ့ဘဝပေါ့နော်အဲ့တစ်စစ်ချိုးမှာတော့ဘွေတော်တော်လေးစိတ်တန်ရာအရန်ရခဲ့ရဖြစ်ကျင်တော့ဖြစ်တော့ဘွေတို့ကပြီးတော့ဟိုဟိုပြန်ပြောတတ်တဲ့လူမျိုးတွေဒီလားအရန်အေးတဲ့လူတွေမှာမပါအောင်ဒီဥမာအာဘွေစိတ်တုံတိုးတဲ့အတိုင်းအလျောက်အဲပြောရင်ပြောတဲ့အတိုင်းမျက်နှာမှာလည်းပေါ်အဲ့လိုမျိုးဆိုတော့ဘွေမကြည်နဲ့တားလဲမကြည်နဲ့တလူမျိုးပေါ့နော်အဲ့လိုမျိုးပြောအဲ့လိုပြောတတ်တဲ့လူမျိုးတွေမှာပါတယ်အခုဒီအရွယ်တစ်ခုရောက်လာတဲ့အချိန်မှာတော့အဲ့ဒါကြီးလည်းတော်တော်ပြောင်းလဲသွားပါတယ်အဲ့ကြောင့်အသက်အရွယ်ဆိုတာလို့ညီတော်ကမိမိတို့ကပြောတယ်လက်မခံဘူးအခုတော့လက်ခံသွားပြီအသက်အရွယ်ပြောင်းလာရင်ရင့်ကျက်လာဆိုတာတကယ်ပဲအခုကတော့တော်တော်လေးရင့်ကျက်သွားပါပြီဘွေပြောတာဆိုတော့အဲ့ဒီအချိန်မှာတော့သူတို့မရဘူးပြားဆွဲမယ်တိုင်မယ်5%နေလိန်လို့တိုင်မယ်အကုန်လုံးအမှုဖွင့်ထားတဲ့လူတွေလည်းရှိတယ်ဒါပေမဲ့တိုင်လေစံတော့ပြန်မရတော့ဘူးမပြီးသေးတဲ့အမှုတွေရှိသေးတယ်ခုမှပုံပိတ်လိုက်တာခုမှပိတ်လိုက်တာအော်သူတို့ထောင်ကျသွားတာပဲရှိမယ်ပေါ့နော်ငါလည်းဒီပစ္စည်းတွေပြန်မရတော့ဘူးလေငါဖေလည်းဆုံးရှုံးသွားပြီတော်ပါပြီဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ဘာမှလည်းမသိချင်တော့ပါဘူးဆိုပြီးတော့ပိတ်လိုက်တာရှိတယ်ဟုတ်ပြီပြီးတော့အဲ့တုန်းကကျတော့စီးပွားရေးလိုင်စင်ကဘုန်းကြီးနာမည်နဲ့ကြာတာအဲ့တော့တရားယုံချင်းနေပါလေသွားတာကြီးအကုန်လုံးကဘုန်းကြီးနာမည်နဲ့ပဲဆိုတော့ဘုန်းကြီးသွားမှရတာလေခုနောက်ပိုင်းကျတော့မသွားချင်တော့ဘူးပေါ့နော်အဲခုနပြောသလိုပေါ့အတက်ကလေးတခုလေးအပြစ်ပြစ်ချင်တော့ကတော့ခွင့်မလွန်နိုင်ခဲ့ဘူးပေါ့နော်ငွေမောင်းနေရများတာဆိုတော့ရိုင်သွားခဲ့တာလေးဘဝတခုကအဲ့တော့ကိုကကိုယုံကြည်လို့ထားထားခဲ့တဲ့လူတယောက်ဆိုတော့ငါ့ဘုံမှာအဲ့လိုလုပ်ရလားသူတို့ကငါဒီလောက်ကောင်းခဲ့တာဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့တော့နောက်ပိုင်းကျတော့ပြီးတော့ဒီအမှုတွေကကျတော့လေချက်ချင်းပြီးသွားတဲ့အမှုတွေမဟုတ်ဘူးလေပြီးတော့သူတို့ကလူမသိတဲ့သူတွေကိုရီးယားကျတော့တရားရုံးသွားရင်ဖြည့်ရှင်းရပါနဲ့ဆိုတော့ခုနောက်ပိုင်းကျတော့အမေမီတို့ကလည်းကျေတော့ပါတော့တမီးရေဆိုတော့လေဘိုးကြီးလည်းစိတ်ကလည်းပြောင်းသွားတာအချိန်နဲ့ဆိုတော့အဲ့အမှုတွေပိတ်လိုက်ပါတယ်။ဘယ်လုပ်ငန်းမဆိုပေါ့နော်။ဘယ်လုပ်ငန်းမဆိုကိုမကျွမ်းကျင်ပဲနဲ့ဟိုနိုးစီကွယ်ရောင်းနေတာမှလေကိုကျွမ်းကျင်အဆင်ပြေတယ်သိလား။ဘယ်လုပ်ငန်းမဆိုကိုမကျွမ်းကျင်ပဲနဲ့အကြီးကြီးမလုပ်ပါနဲ့။ဒါဘိုးကြီးဘဝနဲ့ရခဲ့ဘဝနဲ့ချီပြီးရခဲ့တဲ့တင်ငန်းစားပေါ့နော်။ဘယ်လုပ်ငန်းမဆိုကိုမကျွမ်းကျင်မသိပဲနဲ့သူများအောင်အားကိုးပြီးမလုပ်ပါနဲ့။ပြီးတော့ share လုပ်မယ်ဆိုရင်လည်းအရန်တတိထားစီခြင်းပဲ။ရန်တရီစားအစီအစဉ်နဲ့အောင်မြင်လဲရှေ့ဟာပြဿနာတက်တယ်ဆုံးရှုံးပြီးကြရှုံးလို့မအောင်မြင်လဲပြဿနာတက်တယ်အဲ့တော့ကိုစီဝါယူကိုတနိုင်တစ်ပိုင်းကိုဘာရောင်းနိုင်လဲရောင်းနိုင်တဲ့ဟာလေးတစ်ခုကိုရောင်းအဲကိုလုံးနိုင်တဲ့ဟာလေးတစ်ခုကိုစားလို့ပေါ့နော်အဲ့ဒါမျိုးတော့ဘုရားပြောချင်ပါတယ်ဟုတ်